ကိုယ်တရားသာယုံပြုနိုင်ကြမလား။ေဘုရားအလုံးသာသနာတော်နဲ့တစ်ထောင်မှာတစ်ထောင်ဆက်ကို။ဘုရားအမောင်းသာသနာတော်နဲ့တစ်ထောင်66ခုနဲ့ကိုယ်ရတဲ့ရှင်ဆောင်တော်ကိုတည်းကိုခုနဲ့လက်ကြလာကြံခေါ်ရဲ့ကရင်နဲ့ချောင်းကျက်ခွန်ခွန်သောမလာနဲ့ဆံမာရဲ့စနေနေ့ညတဲ့အချိန်မြတ်ချက်တွေဆောင်းစရဲကြောင့်မျိုးဘုပ္ပဒနာမဟာသံဃာတော်ဆောင်းတဲ့ဆံမာရဲ့သမယတောင်းရခွန်စက်ကိုခွန်နေတာကြည့်တော်ရင်ဆံပြေပါရတဲ့အင်္ဂါတော်မဟာသင်္နေတိစကင်ကြည့်ချောင်းလုပ်ရတဲ့ဘုရားနာမအားဖြင့်အောင်ဆောင်ရစေ။မြတ်တရားဒီအကျဉ်းမှာခေါ်ကြောင်းပြည့်ရေ။ကောင်းမှုများလှဆိုးလာပြုလို့ဟာထုံနေတဲ့အခါမှာ။မယောဘဝရှိပြန်။သမာဓိနာဓမ္မရဲ့ဆောင်ရှိခြင်း။ဘုရားဘဝရှိခြင်း။ဘုရားအတုတတိမေတ္တာလုံးမှာတိုင်ထားတရားဒီအားတရားတော်ဖြစ်တယ်တတိမေတ္တာလုံးမှာတိုင်ထားတရားဒီအားတရားတော်ဟောတော်လာတဲ့တရားကိစ္စတရားရှင်ဆောင်းနေမှာကိုယ်ဝင်ရေးချင်ကံဆောင်နေတော့သုဇနာတရားဟောဖို့တဏှာမဲ့မောင်တရားဟောနေတယ်ဆိုတာစန္ဒရရှင်တော်ကြားပါရဲ့ဒီစကိတရားရှင်ဆက်တဲ့မှာတရားတော်ဟောပြောတယ်ဆိုတာတတိမေတ္တာရုမာတန်ထာယာတိအာဆရာတိဆိုတာမြေပေါင်းတရားတိဆိုတာတဲ့ဘဝရဲ့ရာဇကြီးတော်အဓိကဆိုရင်ပါဗျာဘဝရဲ့ရာဇကြီးနေ့စဉ်နေ့စဉ်တရားတင်စီရဲ့ရာဇကြီးနေ့စဉ်လုပ်နေတဲ့လုပ်တိုင်းမှာလုပ်တိုင်းရဲ့ရာဇကြီးဒီဘဝကစတိနေတာလို့သုတနာမှာပြန်ထားပါအဲ့ဒီရာဇကြီးပါပါကျင်းရရတာရဲ့အခြေအနေကလောက်ွားတဲ့နေပါစားပြီးတော့တသက်လုံးပါဘုရားသောနသံပတိဖြစ်ဆိုတဲ့အခါကောင်းတစ်ခုရထားပါလေ။ဘုရားလည်းနေပါစားပြန်ရအောင်လည်းပါ။ဘုရားလည်းအချင်းအားလုံးတော့ကိုယ်ပိုင်တန်းလို့ရတာ။ဘယ်မှာတော့ဘာမှမသိကြလို့စကားပြောရတဲ့လူများပါရှင့်။ဒီလည်းကြောင်းအမျိုးမျိုးကြောင့်လက်လက်ကြရတယ်များလို့အချင်းနဲ့အချင်းကကိုယ့်ရဲ့ဒုက္ခဖြစ်တဲ့တောင်းဆိုတဲ့အဆိုးတွေကိုဆော့ပြနေတဲ့အာပါလာကြီးပဲရဆော့ပြနေတဲ့အာတော့ပြနေတဲ့အာဒီအချမ်းသာလုံးရောက်ဖို့ရအောင်ဆန်းဆောင်ပြနေတဲ့အာအချိန်တိုင်းအချိန်တိုင်းမှာပါဝင်နေကြပါတယ်။ဆက်ကောင်းနေတော့ဖျားရမှာအေးအေးနဲ့တော့ရပါပါတယ်။ဘာမှသိပြီပါလား။ဒီနေ့ကျတော့ဆုံးပြလိုက်မယ်။ဘယ်နှတော့ရပါပါလဲ။ဘုရားသခင်နဲ့မတွေ့ရတဲ့အချိန်ရောရဲ့နှစ်ပေါင်းတရားချက်။ဘုရားသခင်နဲ့တွေ့တဲ့တရားကပုံပြီးတော့ဖွင့်တင်တာ။အားရပါတယ်။ဘုရားကိစ္စသူရင်းချောပင်နေရာလောကောပါအဆန်းဆောင်ပင်နေရာမြေကြီးချမ်းသာအောင်မြင်မှုရတဲ့အကောင်းကိုရအောင်ဆန်းဆောင်ပင်နေရာအဖြစ်ပါလေသဒ္ဒနာနဲ့ပြည့်ပြည့်တရားသဒ္ဒနာနဲ့ပြည့်ပြည့်ပေါင်းဆက်ရတဲ့ဘုရားနာလေးကအဲ့ဒီဘုရားနာတဲ့အချိန်ကြီးသာသနာ့ရှိမှုက
တော်ရည်ကြီးပါလေ။အတိမတော်သတ္တတံတိမတော်အချင်းကိုချင်းအာယုချင်းရဲ့ဒီချင်းတက်ကကောင်းတာကြည့်ပြီးတည်ရှိနေသောပုဂ္ဂိုလ်အတွက်သရဏိယောမြဘာသာသတ်တဲ့သရကောင်းဆုံးနဲ့တံလောကနာအာယုနဲ့ဖြစ်ဆုံးတဲ့မြတ်သာသတ်တဲ့သရတန်ရာတို့ရောက်ရောက်ဘယ်သူနဲ့တွေ့တဲ့ဘယ်ကိစ္စကိုပဲဆောင်ရည်ရဆောင်ရည်ရအခြေအနေသိသမျှခါခါတိတ်ဘယ်တန်ရကိုလည်းကောင်းနောင်လည်းကောင်းရအကောင်းဆုံးမှာလုံးလုံးမြင့်မြတ်ရှင်မအပ်တဲ့ဟုတ်ကဲ့ကောင်းပါမတည်ဖြစ်ရပါသည်တည်ဘဂနာကျင့်တဲ့ထုတ်ကအတိဟောရဓမ္မဓမ္မဆိုတာထုတ်ကကိလေသာပေါ်မှာလုံးဝနိုင်တဲ့အာဟုဓမ္မခေါ်တော့အဲလုံးဆိုးလာတဲ့ထုတ်ကဒုက္ခကိုချုပ်ကံရတဲ့အလုံးဆိုးလာတဲ့ကိလေသာအဲဒီအထူးဝနိုင်တဲ့အာဟုဓမ္မသမားလိုတော့တရားလို့ခေါ်တော့သမားရဲ့ဆိုတာသတိတေသဘုံမျိုးတော်တော်မှာနာမနဲ့ဆိုရတဲ့စိတ်တည်းပါဘာမဝင်နဲ့သမားဆိုတာရှိရဘူးစိတ်တည်းပါလို့ခဲ့သမားဆိုတာရှိရဘူးတရားမှန်စိတ်တည်းပါဘာမဝင်နဲ့တရားကြီးပဲစိတ်ဓာတ်ပါဘာဝင်ပါလဲဓမ္မကိုခေါ်လာပါစိတ်ဓာတ်ပါတဲ့မှာတကယ်ချင်းသုံးရမယ်တရားကမိတ်ခါဆိုတရားပါဆိုက်ခါတရားကြပါလေတဲ့ချင်းသုံးရမယ်တရားပါမိတ်ခါကြောင့်လို့ဒုက္ခကိုနိုင်တယ်မိတ်ခါကြောင့်လို့သမုဒိယကိုချင်းဖယ်ရှားနိုင်တယ်သက်သာကြောင့်လို့ဒီလိုသာဒုက္ခအယုံချုံရသက်သာကြည့်ရောက်မယ်ဆရာမယ်အလုပ်လုပ်ရမယ်တရားကမက္ခသက်သာတိစ္ဆာဖြစ်တဲ့ရှိပါသေယံစကားကဘောကုတ်ကမင်းတင်ရှိပါလို့ပြောတာပါညာဟုတ်ချာဘောကုတ်ကမင်းတင်ရှိပါဆိုတော့ကိုယ်တိုင်ဉာဏ်နဲ့တော့ဘုရားမင်းရဲ့ရှိပါမရသေးပါဘူးမရောက်သေးပါဘူးရ။အဲဒီတော့ဘုရားမင်းရဲ့ရှိပါမှုကျေကျေချာပြီးပါမှာ။လောကီမင်းရဲ့ရှိပါ။မဟာကုသိုလ်ရှိရှိကုလို့ခေါ်ရဲ။ကာမဝါစာကုသိုလ်ရှိရှိကုမှာရှင်တွဲနေတဲ့မင်းရဲ့ရှိပါ။အဲဒီမကဘူးတဲ့ပုဂ္ဂိုလ်ကဉာဏ်တုံးနေရာတုံးဉာဏ်တုံးနေရာဆဲပါ။ကိုယ်တို့ရင်ကျန်တော်နေတဲ့မြက်ကအဲဒီမြက်ကိုချက်ပါ။ဘာဘုဒ္ဓရှင်ရှိခိုးမှာပါတဲ့မြက်ကိုချက်ပါ။လောကုတ္တမြက်ကိုကိုကျေကျေထားပြီးတော့မှဖြစ်ချင်တော့ဖြစ်ချင်ကြပါလေ။သမန်ကိုကြည့်နေတဲ့လောကီမြက်ချက်ပါဆိုတာပฏิပတ္တိစရာ။လောကုတ္တမြက်ချက်ပါဆိုတာပฏิဝိတ္တစရာအထင်ကြီးပါဘူး။ဘာသာနဲ့ပဲကြည့်ရင်လည်းဘုရားရှင်ကျင့်သုံးနေတဲ့လောကီမြေကနေစပါပါပฏิပတ်တိသာသနာ။ဒီကတိကျန်စစ်စစ်ကျင့်တဲ့ဘုရားမြေကပฏิဝိတာသာသနာဆင်းမကြည့်ပါဘူး။အဲဘုရားရှင်ကျင့်သုံးနေတဲ့မြေကလောကီမြေကကိုပြောတာပါရဲ့။ဆင်းမကြည့်တော့ဘုရားရှင်ကျင့်သုံးနေတဲ့မြေကဟာလောကီမြေပါပါလား။လံကောင်းတဲ့ရှောင်းလမ်းနေကြတာမေလောကီမြေကလံကောင်းတဲ့ရှောင်းလမ်းနေကြပါလေ။တရားဟောတာလည်းအဲဒီလောကီမြေကရှိပါဘူးတဲ့ဒီကဟောနေပါလေ။တရားနာတာလည်းအဲဒီမြေကရှိပါဘူးတဲ့ဒီကသာနာယူနေကြပါလေ။ဘောပူလေတာပဲဟောပါလား။နာတိဓာတိဟောနေတာလည်းဟောတယ်လေ။ကျောင်းအရာအားလို့သဘလုံးကြီးတုံတုံတုံနှောင်းပြီးတော့ဟောတဲ့အခါကျတော့မိခင်ရှိပါဟောနေတာပါလို့မြင်နေပါဘူး
မတိတာသင်္နေရှိတဲ့ပုဂ္ဂိုလ်သာသာမိခင်ရှိပါသေးတော့ပေါင်းဝင်တဲ့တရားဟောတာပါလို့ပြောပါရစေ။ဒါမှအားဖြင့်ပြည့်ရပါဘူး။မာရပုဂ္ဂိုလ်တော်အဖြစ်မှာပြည့်ရပါဆရာ။ဒီကလုံးဓမ္မရဲ့ဒီကလုံးနဲ့တုံးမလို့ပဲ။ဆရာဒီကလုံးနဲ့ရှင်းရှင်းနဲ့ဆောင်ရတော့တယ်။ကဲဘောရအဆုံးချပြရနာရတာပေါ့ဗျာဘောရအဆုံးချပြရဟောမယ်ဗျာဘောရအဆုံးချပြရနာရတာပေါ့ဘောရတို့ရဲ့ခံရပါရဲ့ကိုယ်မိဘတုံးကိုမေးတယ်ဗျာတကယ်ကောကြည်ရတဲ့ခံရကြီးကိုပြောင်းပြမလိုက်ခင်ဗျာမစ္စတာကဘောင်းကောင်းဆန်းမလာခင်ဗျာအဖို့တောင်အဆုံးချမှာလားခင်ဗျာဒုက္ခနာကိုပြန်နေတာပါအဲ့ဒီကုသိုလ်ကအရင်ညောင်းရွာနေရယူတဲ့ဒီကောကဒီခန္ဓာရှိကိုဘယ်လိုလဲပြုံးပြမှာလားသိစေတဲ့မြာကောင်းကောင်းဆန်းနေမှာလားအဖို့တောင်အဆုံးချမှာလားဟဲ့ခန္ဓာအာဘုရားသာသနာနဲ့ပြည့်နေတာပဲ။ဇေရနာမြတ်တော်မှနဲ့ပြည့်နေတာပဲ။ဘဝမှာငါကံအကောင်းဆုံးလို့ပဲ။ဘဝကံအကောင်းဆုံးကြောင့်ငါပါတယ်။ဒီကမှာလည်းပြင်းပြရတဲ့ခန္ဓာမဟုတ်ဘူးပါ။မိမိကံကနဲ့ကိုယ်ဟိတ်တဲ့ငါကောင်းမှုပြီးနေတော့ဒီခံရမယ်။အရှင်ကမဟုတ်ဘူးပါ။အဖို့တောင်အောင်လုပ်ချရမယ်။ဒီနာဒီဟာကုသိုလ်ပန္ဒရှိတဲ့လုံးလို့သိရတာလေ။ဘောင်းဘဝစဉ်မြေရစာခြေပြခြေသိမ့်ဖြစ်။ဘောင်းတိုင်းကပြည်သွားလေဖြစ်။ကုသိုလ်မရှိရင်ကုသိုလ်မရနိုင်တဲ့ဆေးပိုင်းတမင်းသမွားမှာလုံးဝမပါဘူးလို့သိရတာရေကွာ။ကျွန်တော်ကုသိုလ်ရဖို့ကြိုးစားတဲ့ခန္ဓာကြီးတွေကိုမထွန်းမပါဘူးကွာ။စိတ်တွေနဲ့မခံပါဘူးကွာ။ဘုရားတော်ကလည်းရေကွာ။ဒီလိုဓမ္မတရားရဖို့ရတဲ့ဓမ္မစကားလေးကိုယူရဖို့ရအဲတော့ဓမ္မဘဝအတုံးချတရားအဲဒီမေယံစပါးကိုချုံလိုက်တော့သူကဥစုတုံးစုရှိတာကိုသီလဥစုသမာဓိဥစုစေနာဥစုသီလဥစုကမေယံသုံးပါသမารီဥစုကမဲ့ခင်တုံးပါပညာဥစုကမဲ့ခင်နှစ်ပါးဘောနာအရင်ဖြစ်ပါအဲဒီဥစုတုံးလို့နာမည်နဲ့ဆုံးလိုက်တဲ့အခါကျတော့သစ္စာတုံးပါသစ္စာတုံးပါအဲဒီသစ္စာတုံးပါဘုရားမလို့ခေါ်နေတာပဲဗျာဆရာလို့ခေါ်လာတယ်ဗျာဟုတ်သွားတဲ့သိက္ခာသမ္မာပေါင်းအထင်မှတဟောရရမာတူဝါလက်သိက္ခာသမ္မာပေါင်းအထင်မှမာရရပေါင်းအထင်မှတနာရရဒါရဘဝအတုံးချစေရတယ်သိက္ခာသမ္မာတရားဟောနေကြရတဲ့နေရာမှာဟောကြတဲ့စကားလေးသတ္တပံကုသလလူဟာကုသိုလ်ရှိကံလို့ရမည်ကိုယ်တော်ကိုမြန်မြန်လေးလုပ်ရမည်။မြန်မြန်လေးလုပ်ရမည်။ကောင်းကောင်းလေးလုပ်ရမည်။အစ်တစ်ကိုလည်းလုပ်ရမည်။ဘုံရောမကြီးပါတာမကြီး။ဘယ်သူမှသူ့မန်ကိုယ်တော်ရေးကောင်းလို့ရမည်။ဟုတ်တယ်။ကိုယ်တော်ကဘုရားတော်ကလည်းတက်တက်ဘုရားနဲ့အလုံးမှမဟုတ်ပဲနဲ့။ဘုရားအားလုံးရဲ့အလုပ်ပဲ။ဘုရားလည်းရှင်ရှင်နဲ့ပုဂ္ဂိုလ်လုံးပါပေါ်များမယုံတဲ့ပုဂ္ဂိုလ်လည်းခံလို့မရပါဘူး။ကိုယ်တော်လောက်တော့ပါလို့ရမှာလေဆက်ပြီးတော့မိန်နေပရိစ္ဆပံပရမစရိယံသီလသမารိပင်နာတိခာပမောဖြစ်ခြင်းရမည်အဲ့ဒါကိုယ်တော်ကြည့်ခေါ်လာပါကိုယ်တော်လောက်ကျန်တာသီလသမารိပင်နာတိခာပမောဖြစ်ခြင်းတော်ပြောတာပါအဲ့မှာဌာနလည်းမပြီးပါလားဌာနလောက်တော့လေဒီကတော့ဗာလန်ကြောင့်ခင်းဒီကမှာတလုံးရပါလေဒီကမှာဒီပံကိုဥဒုံကိုရှင်းရည်ပြည့်တဲ့ဌာနဖြစ်သွားမှာပါ
တိခသမပေါင်းဝင်အောင်သာလုပ်ရမယ်။အဲဒီလိုပြောလဲတိခသမပေါင်းသိမ်းပါသာလုပ်ရမယ်။ဒီနေ့ကသာသမီကြီးပြောတော့တိခသမပေါင်းနေရတာသိကြည့်ပါရဲ့။ဒီမှာကောင်းတရားကောင်းကြီးကြီးရတာ။ဒီကောင်းကြီးကတော့ခုမှရှိရတယ်။တန်ဘုရားဒီပါးကြီးများတော့သာဝန်ကြီးကကောင်းချာနားလေကုန်းလာနေရတာမကောင်းဘူးကုန်းလာကနားရတာပါနဲ့တော်တော်ကြီးမောကြီးကောင်းတယ်သူတန်ကြာလာတခုခုလာပဲခံရတယ်လို့လို့သူများတိတ်ချာပဲခံရတယ်လို့လို့ဒါကြီးကြီးတာသာမန်ဒီသားကြီးကသာမန်ကြီးလည်းမဟုတ်ဘူးလေဘုရားပါတော်ကြီးစိတ်တည်းရသာမန်ကကုန်းကြီးလေသရဏဂုံဝင်ခံတဲ့ဘုရားပါတော်နဲ့ဆက်ကြည့်တာသရဏဂုံကြည့်တဲ့ပုဂ္ဂိုလ်ကိုဒီမှာသုံးနာချက်တရားချမ်းသူတော်ရဲ့အခါဟတ်တင်ကြည့်ဒီလိုမျိုးအောင်ကျိုးပြတာလေဗျာဆက်တကိမကပေါ်ဆက်တဲ့တမ်းကပေါ်အများကြီးထုတ်ပြတာဒါတော့ကုသိုလ်ရာဇဝင်များတဲ့မိသားစုနဲ့ဆင်ကြည့်တာအကုန်ပြင်းပြပြောင်းတော်နေရတာဓမ္မအတိလေးလို့ပြောရဆက်သွယ်လေးလို့ပြောရအဲဒီမှာပြည့်တယ်အစီအစဉ်မဟုတ်ပါဘူးလားဒီဘဝရောက်တာရယ်ရောင်းဝယ်လို့ရှားတယ်အမှန်တကယ်တော့တိခါလုံးကပေါင်းဖို့တက်ချက်ရှိပါရဲ့ဘုရားအလုံးရှိတယ်ရောင်းတာဝယ်တာတိခါသမားပေါင်းဖို့မှာတက်ချက်ရှိပါသမထရာဘာဝနာပေါင်းခြင်းရောက်ပါရဲ့ဗျာသင်္ကေတပရိသေနာတော့တိခါသမပေါင်းခြင်းမှာတခြင်းစွာသမထရာဘာဝနာပေါင်းခြင်းကိုရောက်ပါလာတော့ဟုတ်ကဲ့သာသနာ့ကိုပုဂ္ဂိုလ်မှာကုသိုလ်များနဲ့အခါလုံးမရှိကုသိုလ်များနဲ့နေရာလုံးမရှိသတိနဲ့နေရာနေရာကုသိုလ်မဖြစ်နိုင်တဲ့ပုဂ္ဂိုလ်လည်းမရှိမြေကြီးတော့တဲ့ကိစ္စတွေတတိယတော့ဝင်ဆောင်နေဆုံးကုသိုလ်ဖြစ်နိုင်တဲ့ကိုယ်တော်ပါဝင်နေတဲ့ကိစ္စဆိုတာလေကိုခန္ဓာကိုယ်လုံးမှာကောင်းမှာဆိုရင်မြေရတဲ့ဖြစ်ချက်ရှိတဲ့ဖြစ်ဒီကိုယ်လုံးကိုတမဖြစ်နေတဲ့အခြေအနေလည်းမပါကိုယ်စားတဲ့ဒီဘဥစ္စာကောင်းမှာလည်းကိုတမဖြစ်နေတဲ့ဖြစ်ဒီကံကမနိမမပါအဲ့လိုကဘာမှကုသိုလ်ရောက်တာကျောင်းအောင်ဖြစ်တယ်ခေယတဏီယမှာဖိတ်တော်ကောင်းသောဘာမှရှိနေကြပါလေကောနာအတိမောကြာတဲ့ဟန်ကောင်းဖြစ်ပါလိမ့်မယ်။ကောနာပုဒ်ရာမှာကျောပါတော့တန်ပြတဲ့နေရာရောက်ဖြစ်ကြတာ။ဒါဒီမတိကြတော့ပေးရတယ်လမ်းမပြောတော့လား။ညမမွေးတယ်ညမမွေးတယ်။အမှန်တော့မွေးလို့ပြောတယ်ကိုယ်ကလည်းမွေးပါလေ။အမွေးကတော့မွေးရှိရတာ။အမွေးကမဖြစ်တော့တာပြောတာမလုံးလောက်တာပြောတာ။အကြည့်ကမလုံးလောက်အောင်ဆွဲတယ်လို့ပြောတယ်။အရှိမွေးတယ်။အတိမွေးတယ်။အကျင့်မွေးတယ်။အမွေးတုံးလို့။အရှိမွေးလာကမိကောင်းမွေးတယ်။ဒီစီဥစ္စာမွေးတယ်။သုတာမွေးတယ်။အချို့ကဓမ္မသုတာမွေးတယ်။ဆရာနာရမှာပြင်းတယ်၊သဗ္ဗရာမှာပြင်းတယ်၊ဆရာကြီးလာရမှာပြင်းတယ်၊သုတ္တမွေးသုတ္တမွေးတော့ကိုသားသမီးပင်ဒီကံဒီတောင်းဒီကုန်နေရကိုကိုကိုဒီလာသမားကြီးကခုံတဲ့အောင်ပြင်းကြီးလေးကိုမှဒီကုန်နေရခုံကြီးကြီးအိုကြီးလေးကိုမှဒီကုန်နေရခုံကြီးကြီးနာကြီးလေးကိုမှဒီကုန်နေရသုတ္တမရှိလို့လေဒီကမရှိတဲ့ကကိုယ်ကမှရှိတဲ့အာရုံတရားရဲ့ကုံကြမ်းလေးဒီလိုရတယ်။ကိုယ်ကတရားစာအတူမှမဟုတ်တဲ့ပုံနဲ့အရာတွေဒီလိုရတယ်။အဲဒီသုတ္တမွေးတယ်။ဒါကြောင့်မှာရမွေးတယ်။ဆက်စားမခြင်းခြင်းအတော်မခြင်းခြင်းအလုံးမခြင်းခြင်းတကယ်ကြောင့်စားသမိုင်းမွေးအကောင်းမွေးအကောင်းမွေးတာအရမ်းမွေးတာပြောတာပါအကောင်းမွေးတော့ကုသိုလ်လည်းမွေးရောပေါ့ဗျာအဲ့ဒါကိုအရှင်မွေးတယ်လို့ခေါ်ပါတယ်
သတိမွေးနေနောင်ရရတယ်အောက်ဆန်းကြရတယ်သတိမွေးတဲ့ဆရာကသူကြည့်အများကြီးရှိတာဆိုလဲဘယ်ရတင်ရတယ်အများကြီးကစားဆိုလဲအရှိတယ်အများကြီးရှိတာဆိုလဲအကောင်းအဆိုးသယုတ်မကွဲဘူးအကုသို့ကုသို့လည်းရမ်းမဖြစ်ဘူးသာမလို့ကောင်းဖို့လိုတယ်မဖြစ်ဘူး။ဒါဤကံလို့ရမှာမလို့လို့ရှိကုန်မဖြစ်ဘူးဆိုရင်ဒီလိုလည်းမဖြစ်ဘူး။အကောလည်းမဖြစ်ဘူး။အကောင်းလည်းခွင့်မဖြစ်ဘူး။မလို့တင်တာမလို့ကောင်းဘူးမလို့တင်တာရောင်းရမယ်လို့လည်းမဖြစ်ဘူး။အဲ့တော့အတိအဝဲတော့မလို့တင်တာရောင်းလို့ပေါ်ရ။ဒါကြည့်ပါဦးမလား။ဘဝရဲ့အဆုံးတော့ခေါ်တဲ့အဲ့ဒီကြရင်မမောမောနဲ့တော့တုံးနေတယ်အာအတိမွေးတာဗျာအတိကြီးဆုံးတော့ဘုရားပြန်တောင်းလို့တော့လကားပြေးဆောင်တော့ဘုရားဒီတဲ့ကြရင်မမောမောနဲ့တော့တယ်အဲ့ဒါအတိမွေးတာမမောကဘယ်လိုလဲဘယ်လိုလဲပြောနေရတယ်သူကကိုယ်တိုင်ဝင်နေတယ်ဗျာတော့ကောင်းနေရတဲ့တော့တော့မွေးရတာမွေးရစီဝါရီခဏရတဲ့ကတော့ကျေဝန်ဆောင်ရည်ဖွင့်လာတဲ့ရှိရတာ။ဘုရားစာကြတော့ဘာမဖြစ်တော့ပေါင်းခွန်ကြီးနဲ့တုံးတာလေလား။ပေါင်းခွန်ကြီးနဲ့တုံးတော့ဘုရားစာရောင်းရတဲ့ပုံစံတစ်ခုဖြစ်ပေါ်တော့ဗျာပြန်ဆောင်ပေါ်ရတာပေါ့။အဲ့ဒီမွေးတဲ့လူတွေတော့ဆောက်ပါလေ။အဲ့ဒီတော့ဆောက်ရင်ဒီမွေးတဲ့လူတွေတော့ဆောက်ရတယ်။အဲ့ဒီရောင်းလာလေလားမဖြစ်အစ်ဒီမွေးသူတွေရောင်းလာရ။ဘုရားစာကြီးကျောင်းရသူတွေတုံးကြရသူတွေအတိမဲတဲ့လူကြီးပါလေ။အဲဒါအတိမဲတဲ့ဉာဏ်တက်စားပြီးလည်းအခုတို့ကိုယ်တို့လည်းလာမှမသိနေအဲဒါအတိမဲတဲ့ပုံပါ။အဲဒီမှာဘုရားလုံးနဲ့ဒီလိုမဖြစ်တင်တာဖြစ်မယ်။ဘုရားကကိုယ်တို့ကြတာမဟုတ်ဘူး။ဒီလိုဖြစ်တင်တာပါမပေါ်မလာဘူး။ဆင်းရဲတာပဲလို့အတိမဲလည်းရှိရပါလေ။အကျင့်ဝဲလို့ဆိုတာကသိတဲ့သက်တဲ့နားလေသာကုသို့ကုသို့သေယုတ်ွဲ။တံတော့ကောင်းဘူးအရေးလည်းမတော့ကောင်းဘူးမွေးစားလည်းမကောင်းသေးပါဘူးသိတယ်။ဒါနဲ့တတိယလည်းအာမေ။တတိယကလည်းအာမေတော့ဒီကောင်းကပေါ်မလား။ဒီကောင်းကပေါ်မလားတော့အကျဉ်းသီလသမားတို့ကပေါင်းမဝင်အောင်မသိဖြစ်တော့ဘူးလား။ပေါင်းမဝင်တော့ကိုယ့်အလုပ်တွေကကိုယ်တာဝန်ကမပါတော့ဘူးလား။ကိုယ့်အလုပ်တွေကခံစားခြင်းတော်ပါခြင်းကျင့်တယ်ခြင်းဘာမှမရှိတော့ဘူးလား။တော့ကဇပ်ပုံလေးတွေအမတရားရဲ့ခြောက်တဲ့ဇပ်ပုံတို့အမတရားမတောင်းလို့ရတော့ဒီတဲ့ပြည့်စုံတဲ့ဘုံဘုံတဲ့ပြစ်စားလဲတော့ပြန်ဆောင်ကုန်ပါဘူး။ကျိုးလည်းပုံကြိုက်ကြည့်ပြီးခေါ်မှာပေါ့။ဆက်လို့လည်းနည်းနည်းလေးနည်းနည်းလေးဒီလိုကံကောင်းနေကြအောင်ဆက်လေ။ဒီကတော့မှပေါ်မသိလို့ရှိရင်ဘယ်ဟာမှမသိရင်မလာပါတော့ပါဘူး။ဒီကောင်လေးအတန်းလာနေတဲ့နေရာမှာမောင်းသွင်းတာအကြောင်းကြီးနဲ့ခံရ။ဆက်လာပါပါသိနေကြတယ်၊ဆုံးမရှိနိုင်တယ်ရ။ဆက်လို့ပါလေရ။သောရည်ရဲ့လောပါအသာရှိတာမဟုတ်ပါဘူး။ဘုံမိသားစုရှိတယ်မိသားစုပြောင်းပါဘော။ဇာတိမှာအာဟုပြောနေကြတာဒီမဟုတ်ပါဘူး။အလုံးစုံကြတဲ့ဘုံမှာတော်လုံးလည်းမဟုတ်ပါဘူး။ဒီကတော့မှပေါင်းထည့်ချက်ရဖို့သာပဲရှိတာပါ။ဒီကအာဟုမလို့တီးဖို့လိုသည်။သတ်အချင်းရောရလည်းရ။ဒီအာဟုလုံးရှိုံရ။ကိုယ်တို့လို့ပေါ်တယ်အဆုံးတော့ရမမင်းဘူးရသူဒီမှာအမှန်ကြည့်ပါလေရသူတို့ကတော့ဓမ္မဘုရားတဲ့အားရမလို့အတိတရားပြောရှိတယ်ဆရာအဝဲဆုံးမှာပုထုဏ်နဲ့အတိတရားပြောပါလေခရီးချင်းနဲ့အင်းချင်းမှာခရီးချင်းနဲ့ကုသိုလ်ဘယ်လောက်ရအောင်ဉာဏ်နဲ့အတိတရားပါတယ်မင်းကျေမင်းချင်တဲ့ပုဂ္ဂိုလ်ကြီးအခြေအနေကမှကိုယ်တော်ဝင်တဲ့ကုသိုလ်ပြောင်းပြေပါအောင်ပြောင်းပြေရအောင်လုပ်ရဲအတိကြောင့်လာရ။ကိုယ်လာတော့
ုတ်ရအောင်တော့ရှိနေတယ်နားကတော့တုတ်ရအောင်တော့ရှိနေတယ်လေကောင်းနေမှာခြေတာလို့ရှိတယ်အကုန်လုံးဇမအနေနဲ့သိတယ်ခြေပါလားဒီပဲပူလာလေဒီကတော့ပေါင်းကြမှာလည်းခြေမပါလားသိတယ်ရာသွားအနေစာလေးဖြစ်ပြတယ်ဒုက္ခလည်းဖြစ်ပြတယ်အနတ္တလည်းဖြစ်ပြတယ်ကိုယ်တော်ရောတောင်းအပ်တယ်။တခြားကိုဖွင့်ပြရင်တော့သဘောပေါက်တာမြင်ကြမှမြင်တယ်။ခေါင်းထဲကဝိုးပြလိုက်တော့ပဋိစ္စံညာအင်းကြီးကြည့်လိုက်တော့ခန္ဓာကမဆောင်ဖွင့်ပြနေသူ့သဘောပေါက်နေနေမဟုတ်ဘူး။ခန္ဓာကိုဖွင့်ပြလိုက်တော့ကိုရင်းကိုရင်းပြဆက်တတ်တော့သူ့တူလာပြန်လာအခုမှသိတော့တာတဲ့သဘောပေါက်တော့တာကိုယ်ရင်းတရားဆက်တဲ့တော့ကုသိုလ်ပေးတာပါလားအဲဒီလိုပါရောင်းလို့ပါအာဖို့လို့တိဖို့လို့ဒီအတိကြောင့်ပါတရားနာတယ်အတိကြီးကြတာပါရဲ့ကိုခန္ဓာအဖို့ဘယ်လိုကြည့်နေတယ်ဗျာအတုံးတဲ့သာသမီတွေအဖို့ဘယ်လိုများကြည့်နေနေနေပါတယ်ခင်ဗျာခင်ဗျာမောင်ထံဘယ်လိုရှိအမြင်ရှင်းအမြင်ရှင်းနေပါတယ်ခင်ဗျာဒီကနေ့ရောဒီပါရီကိစ္စလေးတော့ပြင်းနေခြင်းနေပါတယ်ခင်ဗျာအတိတ်ရကြောင်းလာရဘုရားသာသနာ့ဆံပတ်ရှိခေကာလာတမကုတ္တမယနေ့လည်းပါမရှိပါဘူးယောကုတ္တယနေ့လည်းအရာလေးဒီပါရအတိတ်ရလည်းလောကကြီးရှိတာပါအဲဒီခါတော့ကပေါင်းရအောင်ဆက်နေဆရာသားရပါတယ်အကျင့်ဝဲရပြအဲ့ဒီသိက္ခာသမာဓိဆုံးဖို့မချင်နိုင်ပါရဲ့အတားတို့တတိတို့အားနည်းလို့ပါဗျာအကျင့်ဘုန်းတော်ဒုက္ခနဲ့ကိလေသာအောင်းလားဒီကြမ်းကောင်ကိုနေရတော့ပေါ့ဗျာဒီလိုက်သွားလိုက်နဲ့နေရတော့ကြာချက်တော့ချက်တယ်အကျင့်ဖြစ်ပြီးကျင့်ပေါ်ပါဗျာအဲ့တော့မြန်မာကိုမဲတယ်လို့ပြောတဲ့သူကိုယ်တိုင်ကကိုယ်မှမအရှိမဲတယ်နဲ့ပါတယ်အထူအပြင်အတိဝဲတာလေအထူအပြင်အကျင့်ဝဲတာလေဒီကနေ့ကိုသိတော့ဒီကနေ့တော့တပွားခုံချမ်းနဲ့ဒီကနေ့တော့ရက်တော့နဲ့သမီးလေးဒီဝဲတာအတိဝဲအကျင့်ဝဲတော့ကိုတို့ခါရင်ကိုပြေရအောင်ရှင်းရှင်းနဲ့ပေါ့ကိုပြေတာပူတော်ဆုံးဆုံးကိုပြေရအောင်ရှင်းရှင်းနဲ့လို့ပြောတာအတိဝဲတာလေအတိဝဲတော့အကျင့်မှာဝဲတာပေါ့ဗျာအဲ့တော့ကုသိုလ်ရကုန်အကြီးအကျယ်ဆုံးဖြစ်တဲ့ညမဒီပေါ်မှာရောက်ရှိနေကြတာဖြစ်တော့သူကြာရှိတဲ့ညကျော်အောင်လုပ်နေတဲ့အကြီးလေးကျော်အောင်မြင်နေတဲ့ဒီကိုယ်လုံးဒီကုသိုလ်သက်သာဖြစ်နေဖြစ်ကြတယ်နော်သာဝင်ရေးဒီသမပိတာပါဝနာပေါင်းနိုင်မှာဒီပါရည်ဒီဒါနာပိတာပါဝနာပေါင်းနိုင်အောင်သာဖြစ်ရမယ်ဒီဒါကြီးစိတ်သာဒီဓမ္မဒီကဘာဝနာပေါင်းနေတော့တတ်ပြရမယ်။သာဒီပြန်အားလုံးကိုပေါင်းခဲ့ချက်တော့လုံးပါတယ်ရာ။ဒါကိုပေါင်းခဲ့ချက်မှာပြင်ရလို့ခေါ်တာပါဗျာ။ဟောဆက်ရှိမွေးတာအကျင့်မွေးအတိမွေးတာအကျင့်မွေးတာဓမ္မမွေးတယ်လို့ပြောရတာအဓိကအဖြစ်သူတို့တော့ပြောတာလေတန်းစီတော့ထုတ်တယ်ပြန်နေတယ်ကြောင်မွေးတယ်ပြောရတော့ပါရဲ့ဒါနဲ့ရပ္ပါလုံးအရေးကြုံတာအားကိုးရမယ်ဓမ္မဆရာရဲ့နာတော်လုံးအဲ့ဒီရဲ့ဓမ္မရဲ့နာမပြောအောင်သင်္ကြန်နဲ့တန်းစီပြတန်းပြည့်လက်ချက်ပြလိုက်တော့ဒါပါလုံး၆ခန်းနဲ့မြန်မာရဲ့မြန်မာရဲ့ဝင်ကျွမ်းကြတယ်ဟုတ်တယ်ကျွန်တော်ဓမ္မတော်မြန်မာရဲ့ဓမ္မမပြောင်းခြင်းနဲ့ကျွန်တော်ဓမ္မတို့မြန်မာပြည်ကောင်းပြီဒီဓမ္မကိုတူတူသိနေကြတာတော့သူ့အပြုံးတော်လူမွေးကြီးသိနေလို့ပြောမှာပေါ့ဗျာလူမွေးကြီးသိကြတာလူမွေးကြီးသိကြတာလူမွေးကြီးသူ့မှာမွေးတာလူသိနေမှာလေဗျာအရှိရကသူ့လိုထုတ်ကြည့်ရင်ပေါ့ဆောင်တော့မပြပါဘူးဗျာကုသိုလ်ချက်မှာရင်းချပါလေဗျာအတိအရဗုဒ္ဓသာသနာကိုပေါ်မြန်မာသိပေးတာပါလေ။ဆရာတို့လည်းရပါလေ။ဒီပါဆရာတို့ဒီဆုံးမသွန်တဲ့မှုကြောင့်လည်းရပါလေ။
ခင်ဗျားရှိသူတော်ကောင်းကြီးပြောကြတာနဲ့ရပါတယ်။အတိတ်ကမမွေးကြလာပါဘူးလား။အကျယ်ကမမွေးကြလာပါဘူးလား။အတိတ်ကမမွေးကြလို့ကိုယ်ဒီကံကြောင့်လို့မတရားပဲလို့တာ။ဖြစ်တယ်များဒီလိုလိုတရားနာနိုင်ကြတယ်ဆိုတော့အတိတ်ကမမွေးကြလို့ပေါ့။အတိတ်ကမမွေးကြလို့ပေါ့။ဆရာသာသနာ့ကိုကြည့်ရဖို့ကိုဒီကတော့မှပေါင်းတယ်မှာချေပါဒီကတော့မှပေါင်းတယ်မှာချေအဲကုသိုလ်လုပ်ရမယ်ကုသိုလ်လုပ်တာဘာလို့ရမှာလဲဒီကသမာဓိပညာဖြစ်ပါဒါနဲ့လို့လည်းဒီကတော့မှပေါင်းတယ်ချေပါအေးကုသိုလ်လုပ်ရင်တော့အစစ်ကိုတာလောက်ပါအစစ်ပဲလောက်ပါဒီကတော့မှပေါင်းရင်စစ်ပြည်ရကိုယ်တော်လုံးရောဂုံရှိရှိလုံးရောဂုံရှိရှိတော့ကိုကိုမရှိပြန်နဲ့ဂုံမပဲ့ပြန်ရောဂုံရှိရှိတော့ဒိဋ္ဌသုံးပါးပေါင်းတဲ့ပေါင်းတဲ့တော့အဲ့တော့ဂုံရှိရှိလုံးကျလို့ခေါ်လာရဒိဋ္ဌသုံးပါးဆိုတာအဖို့ရုံးပြတဲ့ဖြစ်လို့တော့သုံးစဉ်ခေါ်ပြီးတော့ဖယ်ရှားတာဘုရားဒီတော့ဦးရဲ့တိတ်ခာအမြဲမှဆုံးအရှိဆုံးဖြစ်တဲ့ဂုံတိတ်ခာကိုလည်းဖြစ်ပေါ်တို့ဘာပေါ်ထုတ်ထင်တင်ပြတာကိုအထူးကိုဖယ်ရအကောင်ကျဲအောင်လုပ်ပြီးလေဆောင်းတိတ်ခာတော့ပါဆက်စိတ်ကိုတာလုပ်ပြရတာကိုရှိရှိလုပ်ပြရတာကိုစိုးရင်းအစ်စ်တာလုံးတော့အစ်စ်တာလုံးတော့ကိုယ်ပြတာသာသနာ့အစ်စ်တော့ကျန်တော့မလဲအစ်စ်တော့ကုသိုလ်ရဲ့အစ်စ်မှာပဲအားကိုးရမယ်နော်ဒုက္ခအစ်စ်ကြီးကြီးတဲ့အစ်စ်ကိုနိုင်ဖို့ကလည်းသူ့ကိုစစ်မှာပါနိုင်မယ်နော်ကုသိုလ်ဝစ်တာတော့တော့ခုံရှိရှိလုံးတော့ဒီလောက်ကုန်သမာဓိကုန်ပညာကုန်ကုန်ပေါ်တော့ပါအဲကုသိုလ်ကိုစစ်ခါတော့ပါရောင်ရတဲ့တိတ်ရင်ဖြစ်ပါဦးချွန်လိုက်တော့ဒိဋ္ဌာသုံးပါးရတယ်ဒီဒီသနာနဲ့တစ်ဆက်ဆက်ရတယ်ဒိဋ္ဌာသုံးပါးကိုချွန်လိုက်တော့ဒိဋ္ဌာသုံးပါးကိုဒိဋ္ဌာဖြစ်ပါဦးချွန်လိုက်တော့ဒိဋ္ဌာသုံးပါးဆိုရင်ဒီဒီသနာတိုင်းတယ်ဒိဋ္ဌာသုံးပါးကိုချွန်လိုက်တော့သတိရမှာပေါ့ဗျာဒိဋ္ဌာသုံးပါးကိုဆက်ချွန်လိုက်တော့ဘုရားရှင်တော်ဆုံးတော်ရအတ္တမရိနာသဗ္ဗရိစ္ဆာသမားပေါင်းမှန်သွားမှာပေါ့ဗျာအယံဇမ္မာဆိုတာမိတ်ကင်ချက်ပါဆုံးလိုက်တော့ဒိဋ္ဌာသုံးပါဆက်ဆုံးလိုက်တော့အပ္ပမတာခေါ်တဲ့တတိတရားတတိယမေတ္တာဆောင်ထားဖို့ပြောတာပါအဲ့လိုလို့ရမှာဒိဋ္ဌာသုံးပါပါမိတ်ကင်ချက်ပါဆိုတာကတော့သစ္စာစေပါနဲ့ပြောတဲ့ခြေပါပါအဲ့လိုလို့ရမှာဒိဋ္ဌာသုံးပါပါဒီလားသမာဓိပညာတိခါသုံးပါအဲအဲ့ဒီတိခါသုံးပါကိုဓမ္မလို့ခေါ်ပါတယ်တိခါသုံးပါထက်ချင်းထားတဲ့အပ္ပမဒတတိကိုလည်းဓမ္မတရားလို့ခေါ်ပါတယ်ဘဝအတုံးချတရားလို့ခေါ်ပါတယ်အဲ့ဒီဘဝအတုံးချတရားကိုတတိကကောင်းချောကံသာဖြစ်တဲ့ရောက်တတိယတရားအရာမှာဖြစ်တဲ့ဘုံတရားတတိယကောင်းလို့ဖြစ်တဲ့တရားရာထာခြင်းဖြစ်အောင်လို့ဖြစ်တဲ့တရားလူဤတည်းရဲ့ရာထာခြင်းမြေတုကောင်းကိုလည်းနေတရားစီတရားစီပါခုနပြောတဲ့သာသနာ့မပြည့်စုံတဲ့ကောင်းတရားချက်သာသနာ့ရဲ့ပြည့်စုံရတဲ့အခါပို့ပြီးတော့ဖော်တန်လာဆိုတော့သင်္ခါထာယံဘဝရည်တခုစာရင်းပြီးသေရာဝံဘဝရည်တခုဆုံးသတ်ပြန်ပြီးတော့နေရန်နေရတယ်ဉာဏ်နည်းရဲ့ပဉ္စသံသတိရောကုသိုလ်ဝယ်နေခြင်းနေခြင်းပြုခြင်းကြောင့်ဉာဏ်ရဲ့ကြည့်ပြီးတော့ပြတ်တည်လာတယ်လေဒီတရေရာသာကျဲ့နေတဲ့အောင်ဟိုရင်းနေကိုယ်လာတော့ရင်ဒါကလည်းနေတိုင်းတောင်းပေါ်ပြန်လာနေတာပဲ။ကိုယ်ကလည်းနေတဲ့ရာထာချက်ကောင်းကောင်းနေတာပဲ။အတိလောကန်ကြည့်ရတာကိုယ်ကလည်းရာထာချက်ကြီးအောင်လိုက်ပူနေတာလေဟုတ်လား။ဟာအပေါ်လုံးတော့ပြေရဦးရင်ပေါ်ပြောလိုက်။နာတာလည်းပါပြီ၊ကောင်းတာလည်းပါပြီ၊ဘူတာလည်းပါပြီ
ဤတည်းရဲ့ရာဓာကျက်မြေကကအောင်ဦးရဲ့နေဘုရားချက်မာတိအာပာတိရာတည်းရဲ့နိလာကျေဘုရားရုပ်မဟုတ်ဘူးမူရာသူချက်တည်းအာပာနေလေဗျာစေတံရောက်လည်းမပါလည်းကျင်းလို့ဆရာရှင်ဟောတတ်တာရှိပါလေဗျာတခြားကံနဲ့ကောပါလို့ကောပါရင်းဒီကောတယ်ေဝံသရာစာမိစ္ဆာသာယံပိုင်ဇင်တိပါဏိနံဆိုတဲ့ဒေသနာမှာစေဇင်တရားကိုလည်းမောက္ခလည်းနေတဲ့သဘောကိုခေါ်တာပါလေ။ဘုဇင်တရားနဲ့စေဇင်တရားမောက္ခလည်းနေတယ်။ေဝံသရာစာမိစ္ဆာသာယံပိုင်ဇင်တိပါဏိနံ။အဲဘုရားချင်းမတိအပတိရာတိမိလာချေဘုရားရှင်မနှုတ်အပ္ပနိရာတိရဲ့မေလာကြီးဒီဘုရားရှင်မမိခင်တည်းကနှုတ်အပ္ပပါသွားတယ်နှုတ်အပ္ပတော့ဒီဘုရားမှာတရေကုံသွားတာနဲ့မြေဘုရားမြေပါကြီးတဲ့ဒါလေးဘုရားပါကိုယ့်ရဲ့တသက်သာအချင်းကဆရာတော်နည်းနည်းလေးရဲ့တချင်လုံးကလည်းတသက်လုံးကလည်းရှင်နဲ့တပြေဝဲထားတာပါလို့ပြောရအောင်သံဃာတိကြီးတဲ့အချိန်ကောင်းကိုဆက်နေပါလေ။ဆက်ကြမယ်။ဆက်ကြရလို့ရတာတဲ့အချိန်ကောင်းနေပါရဲ့။သာသနာ့နဲ့ဆက်တဲ့အချိန်ကြီးပါရဲ့။ဒေရာသမတုအပ္ပနိရာတိယမေလာချေဒီပုတ်တိယမေလာမာရီ။ဒီတော့သွားရပါလေ။ဟောဖို့ပဲကြည့်တော့ဒီရဲ့ဉာဏ်ကြီးရဲ့နောက်ပြန်လက်ကျော်ဟဲ့တရားထဲနေတယ်ကြီးလေဟောဘက်ကတော့နေတယ်ဒီဘက်မှာတော့နေတယ်သတိလောကဒုက္ခငါးပါးကိလေသာဘုရားဟိတာပေါ်လိုက်နေသတိလောကတတိလောကဒုက္ခခုနကပြန်လက်ထဲတဲ့ဒုက္ခဒုက္ခကိုချုပ်ကံရတဲ့ကိလေသာဘုရားကိုယ်ရင်းတရားနဲ့တွဲပြီးတော့နိုင်ပါလေ။ဒီကတတိကောင်းပါတာနိုင်ပါဦး။တတိကလွန်နေတယ်။အတိလောကဒုက္ခမြတ်စွာဘုရားရှင်သာဝရဏိတာတွဲလိုက်နေ။ကုတ္တမပါသနိတာလူမနေတွေမကိုက်ချေ။ဒုက္ခနာနိဒံခန္ဓာရ။တနည်းမခါးစားနေမှာတော့ရပါရဲ့။ကျွန်တော်ကမဟုတ်ဘူးလားဆရာမတက်ဖို့လို့ရှင်းလို့ရတယ်ဉာဏ်ကဘာမှာဉာဏ်သာဖြစ်ပြီးတော့ကုသိုလ်ဉာဏ်ကဘာမှာလဲကုသိုလ်မပါသမိတာလူမနေတွေ့မကိုက်ချေဆက်ကြမကိုက်တော့လားမယ်ဒုက္ခတို့ပြည့်ရတာရညာရင်းမဖြစ်နဲ့နောက်ဘယ်တော့လဲချေချက်တယ်ဒီကစားပန်းတော့ဒုက္ခဒုက္ခကံကိုအောင်ဆက်ချနေတယ်။နောက်ဆုံးပို့နေတယ်။ဒါလေးလိုက်ကိုကြမယ်။ဒီတည့်ရက်ဒီရာဇာတ်ချက်မြေတက်အောင်ဦးရဲ့နေ။ဘုရားချက်မှာဒီအပ္ပဒီရာဇာတ်ချက်ဤလာချက်ဘုရားခင်မနှုတ်အပ္ပဘုရားတည့်ရမြလာခြင်းအတိလောကဒုက္ခများစွာသိနေတာဘုရားမြင့်သာပြန်လိုက်နေကုတ္တမပါသမေတာဒီမှာနေတဲ့မကိုက်ချေဒီလိုဤတည့်ရဆရာရာချေမိစ္ဆာအောင်ဦးရဲ့နေဘုရားချမ်းမှာဒီအပ္ပဒါတည့်ရဲ့နိလာချေဘုရားချမ်းမှာမကအပ္ပနိရာတိယေမေလာချေ
สติหลุดพ้นทุกข์นายว่าชีวิตตาภูรานิพพานเลยนี้กุตุมัตตาสนิตาสุโมนิเรมกัยเชวิญญาณิดาปาติกาคุตุยาကုသဝါလည်းနိဗ္ဗာန်ဥတည်တဲ့ကုသမတရားဝင်ကုသဖြစ်မှာဗျာဒီကသမပေါင်းမှာနိဗ္ဗာန်ဥတည်မှာတရားဝင်ကုသဖြစ်မှာဗျာနိဗ္ဗာန်ဥတည်ဖို့နိဗ္ဗာန်ရှိတဲ့ဘုံမှာမူလေးသုံးခုနဲ့ညီကုသလုပ်ရပါတယ်ဒီကသတိပညာစိတ်ကစပါးရအကောင်းဆုံးအချက်ဖြစ်တဲ့သတိပညာဥဆောင်ပါတတိယကိလေသာဝန်နဲ့တတိယရတဲ့ပညာဒုက္ခအပေါ်အလုံးဩဇာညောင်းနဲ့ဆက်အောင်သတိပညာရှိရပါဘူး။ဖြစ်ခုနပြောတဲ့သီလသမာဓိပညာဒုက္ခသမ္မာလမ်းကြောင်းခင်ဗျာ။ဒီတော့ခိလေသာအကျဉ်းလာလို့ဖြစ်သေးပါလား။ဘုဒ္ဓကမ္မခိလေသာဆိုရင်ကိုယ်မောင်းနဲ့တောင်းကြမ်းတဲ့သောင်းပြန်တဲ့ကိလေသာစံစားရုပ်နဲ့ပြောပါ။ဝိယခန္ဓာပြောရတာကသီလကုံစိတ်ခံလို့စေပေါ်တော့ပေါ်တော့ပြန်ပြောပါလား။ခါအောင်ဒီလာလုံးနေအဲ့ဘုကဝတ်ဖြစ်စီရလဲကောင်းအခုပြရလဲကောင်းဉာဏ်ဉာဏ်လေးဒီကောင်းရှင်ရမပြောနေအောင်တော့လူဆောင်မှဖြစ်စီရဉာဏ်ဉာဏ်အခုပြရဒီစေတော်သာအခုပြဖြစ်သွားလို့ရဒီကကုန်ပြခရကျလာတယ်။ဟုတ်ကဲ့။ဒါအမရိယကိလေသာလက်ဆိုင်ကိုဖယ်ပါလေ။ဘိယုတ်ဌာနကိလေသာဆောလွန်ကျူရအရှင်တော်ဖယ်ပါလို့။ဒီကဲရင်ထောက်ပြသံဃာနေတဲ့ကိလေသာ။ထောက်ပြသံဃာနေတဲ့ကုသိုလ်လုပ်ကိုရပါဘူးရ။ကုသိုလ်ပေးဖို့ရတာပါ။အဲ့ဒီထာဝရသံဃာနဲ့ကိလေသာလက်ဆောင်သမာဓိရဲ့တိမျိုးဝိရိယကိုပြီးတော့သမာဓိပေါ်ပေါ်ပြီးဆောချုပ်ပေးပါလေကိလေသာအနိုင်ရပေးပါသမာဓိကုန်တကာကိုဆောချုပ်ပေးပါလေအတိမျိုးဝိရိယကသမာဓိပေါ်ဖို့ကိလေသာလက်ဆောင်ကိုကင်းတော့ဆင်းရှားပေးပါလေအနိုင်ဆုံးပေးပါလေခန္ဓာကျော်လာတဲ့သမာဓိကုန်တကာကိုဖြစ်ပေါ်တော့အောင်ဆောင်ချောင်းသင်ပြပါတယ်။အဲတော့ဒီမှာရှိလာရင်အဲဒီပေါ်ကတိမျိုးရလဲကောင်းဖြစ်ရလဲကောင်းနေလို့ဗျာ။အာကုပြတဲ့ကောင်း။ရှင်ရောမဟုတ်လို့လူတွေတော့ဖြစ်ရနေလို့ဗျာ။အာကုပြဖြစ်သွားတယ်။အချင်းချင်းကိုရှိခိုးစင်ပြဖြစ်လာတယ်ဗျာ။ရှင်ရောဒီကဥပဒနာကတော့ဖြစ်ရတာအနုဇာတွေကိုအနုတရားခေါ်တဲ့အနုတရားအနုဇာတွေကိုကျောင်းနိုင်လို့ဖြစ်ဖြစ်ရှိနေ။အမြဲတမ်းဆင်းရဲလို့ဖိချပေးနေပါလေ။ဒီနေ့ဆိုတော့ကုန်တိခါကိုလည်းစပေါ်တိုးပါပေါ်တော့ချင်းချင်းပေးပါလေ။ဆိုင်တိခါတော့မှအဆိုးကိုဖယ်ပြီးတော့အကောင်းကိုကျွေအောင်လုပ်ပေးတဲ့တရားကုသိုလ်လုပ်ချင်လို့တိုင်တူပါရမယ်လေ။ဒါမှကုန်ရှိတဲ့ကုသိုလ်ဖြစ်မယ်။အဲဒီတော့ကုသိုလ်အစီလည်းဖြစ်သွားမယ်လား။သီလသည်လူဤအစလသမာဓိသည်လူဤအယိတ်ပညာသည်လူဤပညာဖြောဝါမို့သီလသည်လူဤအစလသမာဓိသည်လူဤအယိတ်ပညာသည်လူဤပညာဖြောဝါမို့အဲ့တော့ဘုရားကပုံစံပြရဒီကျေအားလုံးဟာဒီကုန်တိတ်ကကျန်သူကိုလည်းဖြစ်ကျင်ရမှာပါဗျာ။ဒီလာလေးမှာပဲကြွားတာပါဗျာ။ဒီပြန်သမားကြီးတို့ပြင်ရတော့ကြည့်ပါရဲ့ဗျာ။ဒီတော့မှာတော့လူဆိုရင်မပါဘူးလား။ဘုဘုတဲ့လူဒီလိုရှင်တို့ပဲဖြစ်ပါဘူးလား။ဆိုတဲ့ကြပါစီဆောက်ကြည့်ပါပါ။ရှင်သာမေကိုရှင်သာမေကလားရှင်တို့ဒီကောင်ကိုပုံတင်လိုက်တော့။တဟန်းဆိုရင်ရဟန်းဒီလား။အကျဉ်းရနေသောကနေ့အကျယ်ကလေးတို့ခရီးကိုတောင်းလို့အကျဉ်းရနေသောကနေ့အကျယ်ကလေးကိုတောင်းကြည်လာဒီကမှာကွာလာပါရဲ့
သမားကြီးတို့ပညာတော်ကပြုလုပ်ပါလေရကိုယ်တို့ပဲဖြစ်ကျင်ကြပါလားအထောက်ကြပါလေရဒီလက်ကြောင့်ကုန်ကြည့်ပါပါရဆောင်းဒီလက်တိတ်ခါကြည့်ဖို့ဒီလက်တိတ်ခါမျိုးတို့ကဥစားပါလေရကျုပ်ဒီပေးကြပါလေရလူအနာခံတဲ့လူအနာခံဆိုတာလက်ကျင်ရဖို့နဲ့တတိယဆင်းတော်ရောက်သွားတယ်သူကဒီနေ့ဖြစ်တဲ့ကိုရင်လေးကိုရှိခိုးလို့ရတယ်ရှိခိုးနိုင်တယ်ရှိခိုးရတယ်ရဒီနေ့ဖြစ်တဲ့ကိုရင်လေးကသူ့တတိယပါတယ်ပညာကြသူ့ဗန်နေမှာလဲရဥပဒနာပညာတော်မှာမြင့်ချင်လို့မှာပါရပညာကြတော့အနာဂတ်ပါတယ်သူအနာဂတ်ပါတယ်ဒီနေ့ဖြစ်တဲ့ကိုရင်လေးမှာဒီလားကအနာဂတ်ကပါနေတယ်အဲ့တော့ဘာလို့လဲဆိုတော့အဲ့တော့ကျွန်တော်ကိုရှိခိုးရတယ်။အင်းဖြစ်တဲ့ကျွန်တော်ကိုရှိခိုးရတယ်။အဲ့တော့သူတို့ရှင်တို့ကြားရောအားရမှာဖြစ်တာပေါ့ဗျ။ဒီလောက်မှာသာပွားတာ။ကျွန်တော်တို့ကအမှန်တရားပြင်လာတော့ဒီလိုနဲ့အစဉ်ဖြစ်ခြင်းမှာတာလဲ။အဲ့တော့ဒီစဉ်လေးကိုပို့ပါဦး။တတိကိုအမြဲဆောင်ထားရမှာတတိကိုဒီနေ့ကြိုင်းပြီးတော့စဉ်းစားနေရတယ်ဗျာ။ဆိုလိုတာကိလေသာပါပါလေ။တတိဝန္ဒလို့ရှိရင်တော့တတိကကိလေသာနိုင်နေကြ။ဟန်တာချင်းဝိညာဉ်နဲ့ပြည့်ပြီးတော့ဖယ်ချာချင်းသင်္ခါရနဲ့တွဲပြီးတော့ဒီပဒနာရှုပွားခြင်းပြည့်နည်းတုံးနေတဲ့အနန္တမေ။တတိကသမားကိုချုံးတာကဆိုတော့တတိကသမားရဲ့သံဆောင်ချက်အတိုင်းချင်းဆောင်နေတာပေါ့ဗျာ။တတိကသင်္ခါရဆိုပါလေ။အပြင်းမြဲပြီးလူတွေရဲ့ရာဇာကျင့်နေပြီးကံနိုင်ပြီးသတိပိုင်နေတဲ့ရာဇာကျင့်ပြီးနေတော့ရာဇာကျင့်ပြီးပဲသတိမြဲပြီးလူတွေရဲ့ရာဇာကျင့်နေပြီးကံနိုင်ပြီးကုသိုလ်ဖြစ်နေတော့လာတော့သတိရတာအနိုင်ရတယ်ဒီကတည်းကရောတောင်းပန်ဖို့ပါသွားချမ်းသာပေးတာဆိုတော့ဒီတော့နည်းနည်းကြည့်ရတော့နိုင်တယ်။ဒီတော့နည်းနည်းပဲဒီသာသမားကြီးပြင်တာတိတ်ခါသုံးသူတွေကိုပေါ်အောင်ဆောက်ဆောင်ပေးပါလေ။ဆောက်အောင်လာနေတဲ့အောင်လုပ်နေ။တကယ်မြေပြည်သူတွေရဲ့ရာဓာတ်ချက်နေတဲ့ကောင်းမှန်တွေ။တကယ်မြေကဒါနသရဏဒီဘက်ကိုဖြစ်သမာဓိမြတ်ဝိပဿနာရှင်ငါးပြားလိုမှမြည်တွေ့ပြန်နိုင်တယ်။ဘုရားသူကပေါင်းတော့မဟုတ်တော့ရဲ။မဟုတ်ဘူးကဘုရားသိက္ခာသုံးပါပါပဲ။သိက္ခာသုံးပါမှာသီလသုံးပါသရဏဂုံထည့်ထားတာကိုသရဏဂုံသိတာပြန်ခွဲရတယ်။ဆိုတော့ဒါကဒါနဲ့သိက္ခာသုံးပါလမ်းကြောင်းသိပြီးကမှလောက်ရတဲ့ဒါနာပါ။ပေါင်းတော့ငါ့ကိုသမာဓိရဲ့ဥပဒနာရဲ့ပေါင်းတဲ့တော့ငါ့ကိုသီလသမာဓိဥပဒနာပညာသိက္ခာသုံးပါးသီလကျေရတဲ့ဘုံပတ်တော်နဲ့တော့ဒီပါဓမ္မတော်ချက်လိုက်တော့မှာပါသတိမြေကဒါနသရဏသီလကိုဖြည့်သမာဓိမြတ်ဥပဒနာရဲ့ငါ့ပြဘုမာမြေတွေကိုင်နိုင်တယ်နေနေရတာလိုရမယ်ဒီမှာဒီကောင်မျိုးဒီလိုပြောတော့ကောင်မျိုးကြည့်ရတာတော့ပြမစားကိုလိုက်နေတာကြည့်ရတာအောက်ဆွဲကြတာပါဘူးဟာအောက်ကိုပြန်ဆင်းအောင်ဟာနောက်ပြန်သွားရအောင်ဆင်းဆက်ရတော့အဲ့ဒီတော့ငါမျိုးဆုံးပါနေတဲ့ကောင်မျိုးဒီကောင်မျိုးတော့ပြောင်းနေရအဲ့လိုနေတဲ့ကောင်မျိုးရှိရင်မဟုတ်မနာမတရားမှန်ဉာဏ်ဤပံဧကံပူရိနိလာပေဟောသူမိတာသိတဲ့ကောင်မျိုးမသိရဘူးမိသွားတာလေစိတ်ကကြောက်စိတ်ကကြောက်မောမနာမသိရမှဉာဏ်ဤပံဧကံနိလာပေပြောနေတာပါနဲ့လေဆိုတော့ဘောသံတရားဘုထေမှာမိတာပူရိနိလာရှိသံဃာပုထမမျိုးနေပါပြီတဲ့လက်ကကြံပြီးသားတော့သ
三地亚波山嘛，好没有这么漂亮，而且要没有波山嘛，其他地方有多少嘛？佛三地亚波山嘛，你的波月涅拉西，波月涅拉瓦利亚，所以其他地方有高尼亚其他地方。都都比我大吧的呀，八路的你妈吧的呀，都看你儿子给的他，说个脑头背呀背，不多你听阿爹的呀，嘿，都看你们说你嘞，那他的那你背的不是要嘞，那他妈你背的不是要，都看我多干的嘞，嘿，给的他，你背的说你嘞。马达的那路达，也是那路达。对呀，也嘛，这些东西我嘛，明天跟哪里挂？明天嘛，把多少没挂？你就改些分多少的去了咯？说的话说，那路达话那路，这去的话比不了。这个路达的呀，路达通过哪一个路达吧呀？他这来来路达，那自己也比。如意的夜，夜的夜，你的感恩的，十几年卡，长那长那，一那五七，什么里面，出发的那，一马票，如马你的感恩的。毛文呐，马蒂亚们，亚尼巴，伊坎波耶尼拉比，巴瓦丹尼亚，佛切马，尼拉波耶尼拉西，苏卡尼瓦，伊尼达。修把脑头背下边，地也比，如意的夜，夜来夜，你的困难的，地也把，干那的干那，一来无去，他妈的夜。不怕人啊，你哪家？路马你的该哪里？不怕哪个？你没打，就把脑壳背下的。我们啊，不提阿门，你没打。一般不愿你那边，我把三的呀，我天嘛，你那不愿你那边，我把你这句话我那些，你不是，那个也就，你看到嘛也就，比我年年看到也没呀，而且冬天你也对。修罗的阿人破破对吧？你破那的阿人的结果，恰恰的也个对吧？懂了，那里阿有阿龙的体现，而且一个金龙王破嘛那，刚才什么病的病，这么多呀，我们听到了。这里阿有苦劳的人，他恰恰我们来呀，我们打开对吧？啊，有苦劳的人。是一定要拿一点，毕竟是在查吧。还有嘛，这边龙阳天地吧，是保持我的王法度吧，是保持我的王求地吧。这底下的话，阿弥陀佛呀，是保护法的呀，是保持求地呀。不如人生我，他妈他妈保持他妈他妈求地呀。咱那就干呀，咱那么地来不啊，不干就下工嘞。你到底背了呀？背了呀？你先甭管喽，小姐，咱那不能地来不嘞？
ိုယ်စေသာဇာသာကြီးပေးတယ်ဒီကသမားကြီးပြန်မှမကြည့်လိုက်ဘူးလေပေါက်နေတော့ပုံအောင်ရှင်းနေကြည့်ခါတော့ပဲသာသာကတော့ပုံအဖြစ်ဆိုဆက်လိုက်ကြပါဗျာဒါနဲ့ပေါက်ကြီးကပါတော့တော့တော့ဒီနေရာကြီးချလို့ကိုနေရာလေးတော့ပြည်ရတော့မှမကြမ်းတော့ဘူးဒီပေါက်ကြီးမပါတော့လေငါ့အေးရောင်းလာလို့ကျတော့အသက်တာကြီးအရတာကြီးအခွေရမတရားတော့ခုမှပါမလာလေဘုရားတတိယသာစီပေါက်ပေါက်ပါတယ်ဒီစီအစုံကြီးကိုချုပ်ပေးတယ်ဆက်အလုံးကျန်တဲ့အရေးကြီးတယ်လို့သဘောထားတယ်ဘာသာကိုတတိယလို့ခေါ်တယ်ရောတရားကောင်းရှင်ကတတိမေတ္တာကိုမှပိုင်ချာရာဓိအားအဒီကံထားရတဲ့အရာရာရှိဖြစ်တော့တော့ဖြစ်တယ်ရာသို့တော့နေရာတိုင်းမဟုတ်ဘူးရာသက်ရှိပုဂ္ဂိုလ်နဲ့တူပြရတဲ့အချိန်မျိုးကြတော့မစ္စာပါသေးပါဘူးတရားတတိရှိသူပေးရန်ကိုအဖို့ကလို့ပေးတတိရှိရန်ပေးရန်လို့ပါတယ်သမိပတ်ကြောင့်ငါတို့ရဲ့ပေးမှာဘုရားရှင်ရှင်းကြတော့နှစ်ပါးမတိပတ်တော်ဘုရားရှင်ကိုဘုရားရှင်ကမှသူကြားခဲ့ဖို့နားလည်ခဲ့ဖို့နားခဲ့ဖို့တရားကိုဖြစ်ကောင်းလို့ရှောက်ထားပါတယ်တိစီရံပေးရတော့ပါလေဗျာဒီတစ်ခါလုံးလေးကိုဘယ်ရရင်ကတော့ဘဝနဲ့ကံနဲ့ဘဝနဲ့မကံစောက်တာကလေးခေါင်းပါခုနအစာဆုံးရလေတဲ့စကားလေးကတတိမတော်အကြပ်တတ်တယ်ဒီတိစီရံကတော့ပင်ကောင်းပါလေနေ့တတိစီနဲ့တော့စံတာဆုံးရနိုင်ပါလေသုံးဒီနေ့တတိရှိရင်မေတ္တာကောင်းကြီးပါအခုတတိရှိနောင်ကောင်းပါလေလေးကတတိရှိရင်ဖေးရလောက်ပါလေရှင်စကားသုံးခေါင်းပေါ်ဖေးရကအာလုံးလက်ခံနေရရုပ်ကြံစကားကတော့ဝတ်လက်ခံနေတဝတ်လက်ခံနေရတတိရှိရင်ဖေးရလက်ခြင်းဆိုတာကတဲ့မဲ့တယ်ရောဟုတ်တယ်တရှိကြမဟုတ်ဘူးသိရှိကြတော့အတိကောင်းလာတော့လည်းသိရှိရတဲ့ခြေသိရှိရစားတယ်တော့ပါရဲ့ကိုကိုဆောင်ရှိခြင်းနဲ့ပုဂ္ဂိုလ်ကြီးကိုကိုရောင်းလို့ရှိတဲ့ပုဂ္ဂိုလ်ကြီးကိုကိုအံကျဲသိရှိတဲ့ပုဂ္ဂိုလ်ပါဝင်ရတဲ့မကြလို့ကိုကဥအောင်ပွားလိုက်တော့ပါပဲသူကကိုကိုပြန်ဖြစ်ပြီးတော့ရောင်းမလို့နိုင်ပါအဲတော့သိရှိဘေးရန်ကျန်းလို့ပို့ကြတော့မေတ္တာပါပို့ပါဦးတရားဆရာတတိရှိသူဘေးရန်ဟောပို့ကျန်းလို့ပေးသိရှိဘေးရန်ပတ်ပြောင်းရန်ဧကံမေတ္တာပွားရသည်မေတ္တာပါပွားပေးမှာဇာလာကျက်ကပုံနေပါရဲ့တတိမေဃကျူးသားပါလေမေတ္တာစံရမပွားရန်စံရှင်နောက်ရှိတတ်ကြလေ။အတိမင်းလေးကြီးကိုကျိုးစားနေတဲ့တတိအာကောင်းနေတဲ့မေတ္တာမပွားဖြစ်ဖို့ဆိုရင်သိရတဲ့ပုဂ္ဂိုလ်သမာနောက်ရှိသိခြင်းကိုရအောင်ဆင်းပြီးပါရဲ့ကျ။နောက်ရှိပြတာပါလေ။ဒါမျိုးကိုလောဘောမေတ္တာပွားမှလည်းဖြစ်မှာတတိနဲ့မလောက်ပါဘူး။သိရှိပြန်ပြရပါအော်တတိယဉာဏ်သာကျူးစားပါလေမေတ္တာစံရင်မပွားရင်ဆန့်ကျင်နှောင့်ရှိတတ်ကြပေနှောင့်ရှိပေးတတ်ကြရဓမ္မအတဲ့ရာနာကျမတတ်နိုင်ရေးဖွေရုပ်ပေမတတ်နိုင်ရေးဖွေရုပ်ချေပေါ့တတ်တာမပါရင်ဓမ္မအရာရာနာကျမကတ်ကြဘူးတတိယအတွင်းတတိယအတွင်းမေတ္တာတန်လင်းရင်းအင်းရသံသာတိဓမ္မအပေရာဂတဲ့တို့ချက်ပြီးတော့အောင်မြင်ပေအခြေစားဆုံးကတော့မေတ္တာတုံးပါကလည်းရဟန်းတော်ပါမှာရအခြေစားဆုံးတစ်ပြေပါလေဆရာတရှိမရဟန်းတော်ပါမှာရဘောဇုတ်ပါလာမြတ်စွာဘုရားထာမဥပဒနာအတိပ္ပတ္တိယအာထုံမျိုးဆက်ရနိုင်တဲ့သင်္ယူသင်္ယူတို့နဲ့ရောက်ပါမယ်ဒီဟာဇာယင်းနဲ့တွေ့ရတာဒီမွန်တာနိတောရှိတဲ့ကိုရောက်သွားပါလား။ဒ
တပ်တင်လည်းပေါ်ဒီတော့ထံပေါ်လည်းအင်းပြေဇာနိမနိမိုးရမလည်းအင်းပြေလုံးရတဲ့ပဒတရားကောင်းတဲ့ဇာကြီးရှိနေကြတော့ဒီနေရာရောက်ပါတယ်ဆိုပြီးတော့ဒီချက်လေးကောင်းချောင်းပြရလို့အားထုတ်ကြပါတယ်ရှားတော့ကြတဲ့တတိယဈာထားရတော့အဆင်မပြေတဲ့ဈာအဆုံးရတာပဲ။တတိကောင်းနေတဲ့ရာဇကြီးကြီးတဲ့ဈာတော့ကဈာနဲ့သိစိတ်စားတဲ့ရောပါရင်တော့တတိနဲ့မလောက်ဘူးမကြပါဘူး။တော်တယ်မှာကစိတ်ပင်ပေါ်မှာကနတ်စီရှိတယ်ရာ။သူနဲ့စီမမြင်ပါဘူးရာ။ဟုတ်ပါနဲ့ဒီကဘာလူတွေပဲကိုယ်ဆောင်ပြီးတော့တာဖတ်ရတာလေ။ခင်ဗျားများလေးပုံစံလေးရှိကြရပါဘူး။ဉာဏ်ရတဲ့ပြောင်းဝင်ပြီးတော့တရားအထုတ်ကြတော့ဉာဏ်ရမလိုအပ်ဘူးတင်တာနဲ့တော့မပူဖြစ်ဘူးလေ။ဥပဒနာတိပဒံတရားကြီးပြီးပြီးတော့အထုတ်နေကြတော့အကောင်းဆုံးတတိကိုမတတ်ဆုံးပြန်ပြီးတော့အထုတ်နေကြတယ်။မလိုအပ်ဘူးတင်လို့မစ်တာတော့မပူဖြစ်ကြဘူး။နတ်ကြီးသာသနာ့ဆောင်ရှိတော်မူခဲ့တယ်။နတ်ကြီးရဲ့စိတ်ပင်ပေါ်မှာနေကြတယ်၊ဘုံတွေမှာကြည်ဆောက်လို့နေကြတယ်။စိတ်ပင်အောက်မှာနတ်ကြီးရဲ့စိတ်ပင်အောက်မှာကယန္တရာတရားထုံနေကြတယ်။စိတ်ပင်ပေါ်မှာနတ်ကြီးရှိတယ်။စိတ်ပင်အောက်မှာယန္တရာတရားထုံနေကြတယ်။ယန္တရာတိလာတခုအရှင်တော်အတ္တရာစိတ်ပင်ပေါ်မှာနေရရဘူးတဲ့။သင်ပြတော်လုံးပြောပါဦးနေရတာ။အောက်ဆင်းပြရခင်ဗျာလက်ကရှိလက်ကဆွဲပြီးတော့အောက်ဆင်းပြရဆက်ရအဲ့တပါတယ်ဒီအရှင်ကြီးကခဏလာတယ်ကြူပါလေခဏမြေကြီးကျန်ရမယ်ကြူရဲ့ဟိုခဏစုစစ်ဆောင်ရှိပါဘူးသူရှင်ကလည်းပါလေဆမ်းနဲ့ကက်ကလည်းတော့ရဟန်းကြီးကစစ်ချော်လေးချာကြည့်အောင်အားထုတ်နေကြတော့ဘူးဆိုင်ကမှတရားကြီးအောင်နေတာတော့မှလေကမ္မထံကောင်းကြီးပဲဆောင်ပြနေကြတယ်တော့အဲဒီကျင်းနဲ့ဒီမပြောင်းလဲတော့ဘူးဒီမှာနေကြတော့မှာဒီလိုတော့ပဲဖြစ်မှာလေသူရှင်ရဲ့ကုန်မှာပေါ့ဟောဒီကောင်းကြီးသမီးကြီးရှင်ရဲ့ကုန်မှာမဖြစ်ဘူးမဖြစ်ဘူးအာဒီတန်းတော့ဖြစ်ကုန်မဖြစ်ဘူးဘုရားသေးရနတ်တကူရှိပါပဲကွာနတ်တကူနဲ့ဒီရန်ကိုဆောင်လန့်ပြီးတော့မှာတော်ဒီကနင်ထိုးလာလို့ဖြစ်မယ်မေတ္တာလေးတစ်ခုလိုလို့နော်တော်ဒီချောက်ကကြည့်ပါလိမ့်ရာနတ်ကြီးတင်းမာပုံရလိမ့်ရာဒီအလိုအထုတ်တာပဲနော်ဆိုင်ရဲ့တိတ်ကြီးကြီးထားချက်ရောင်းနေအကြည့်နေတော့ဘုံထိတ်ကြပါဘွားပြုံးစောင်းကြားလိုက်ရာမတေတေမာကုညာရာတောဒီ၆ကကြည့်ခြင်းပါရီရာဆိုင်တော်ဆောင်းလမ်းကြတော့ဒီ၆လလိုအယောင်ရောတော့ညာပင်၆လအရှင်ဒီပြ၆လမာဒီပေါင်းနေရင်လည်းသူဆင်းတော့ပါဘူးအတန်ကြီးရောဟေ့၆လကမာဒီပေါင်းနေရတော့များပါတော့သူအတန်လည်းတော့ပါဘူးဘိုးတော်ကအမှန်ဆိုကြီးလောက်သာရတော်တော်အနာဘုရားကြီးလောက်တော့အနာဘုရားကြီးပြောပါများတော့ဇေဟန်ကြီးမချောင်းမှာဖြစ်ကုန်ရလေသဘာဝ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 မမချောင်းမှာချောင်းမှာဖြစ်ရလေဆရာယဟန်ကြီးသူ့ရဲ့ပြီးတော့ဆွေးနွေးကြနေရဆင်းရဲတယ်ဒီတော့တော့ကျန်းတယ်ဗျာဒီတော့နေရာကြီးတော့မှားပါပြီဗျာအဆောင်ကညာတယ်ပြောကြီးရအဲ့လိုမဖြစ်တော့ဘူးညတစ်ပါးစုပါနေမကောင်းချင်မကောင်းလည်းဖြစ်တယ်။ဆောင်းလိုက်လည်းများတော့အခုလို့ပို့လာတာအခုအဲ့လိုမဖြစ်တော့ဘူးညအဲ့လိုမဖြစ်မှနေလည်းသုံးရှိတော့ဘူးညပြန်လာအောင်ဖြားရှိပဲပြန်လာအောင်ပါ။ဖြားရှိမှပြတဲ့နေရာမှာပြတော့အားထုတ်ကြတာကောင်းပါလေ။ကောင်းလို့ရဆိုတော့အပမာရောက်တော့ရထောက်သွားတယ်။ဒီအရောကသဘာဝကြီးပြောနေတော့ပြောနေတယ်ပေါ့။ဘုန်းကြီးအပန်းအရလာလက်ဆောင်ဆောင်ကခုပြည့်ကုန်ပြီလားဒါကလည်းဒီပြောတယ်ဆိုပြောကြည့်ရပေါ့ဘုရားရှိခိုးပါပါလေ
ရရှိပါတော့ဟဲ့ဟွာရင်းဘာလို့ပြန်ခဲ့ကြတာတော့အားပါဗျာမြတ်စွာဘုရားတင်ပါကမထာအာထုံမှုဥပဒနာအာထုံမှုတွေသိမှုပြီးတော့ကိုယ်နဲ့ရောက်ပါတော့နေရာရှိချေပြီးတရားလို့အားထုတ်ကြတာရောက်ပါမယ်ခြင်းပြီးရွေးလိုက်တာပါနေရာမှားသွားတယ်ဗျာတော့ကျင်းနေနေရာဖြစ်သွားတယ်ဗျာ၆လပြင်းများပါတော့ဗျာအလုံးမဖြစ်တော့ပြန်ခဲ့ကြပါလေဗျာသစ္စာဘုရားခြံလမ်းနဲ့ယူပြီးတော့သစ္စာဘုရားဉာဏ်ပြတဲ့နေရာမှာပဲသွားပြီးတော့အားထုတ်ကြနေဆိုပြီးတော့သစ္စာဘုရားရှင်အားကိုးပြီးပြန်ခဲ့ကြတာပါဗျာအဲစိတ်သားတို့နေရာမပြောင်းနေတာမူလေးပဲပြောင်းပြီးသင်္ခါးနဲ့ပုံစံနဲ့ပုံရပါမယ်ဖြစ်ပြရလို့ဆိုကိုပါမမရှိတဲ့ကြာနေရပဲဟာမိုးလေးနဲ့တော့နေရာမပြောင်းရင်အဲ့ဒီလောက်ကျန်တာပေါ့စိတ်ဓာတ်ကဆယ်ပါးထားသင်ပေးလိုက်ပါလေအဲ့ဒါရလို့ရကြဒီမှာလာတဲ့တမိတာနဲ့ပို့လို့ကြာတော်တယ်မှာအဲ့ဒီတော့အဲ့ဒီမှာလာတဲ့ဘာဝနာဉာဏ်နဲ့အထောက်ကြာဘယ်မှမတော်ဘူးဒီကံလည်းဆောင်ရတာဒီကစံနေရတော့လည်းဆောင်ရပါလေကွတက်တော်လည်းဆောင်လို့ပြောတာပါဈာန်ကလည်းဝန်တာအရာဒီကတော့သင်ယူပြီးတော့အဲ့ဒီတော့ကိုယ်ဆိုင်ဖန်ရပါတယ်သုံးနာတက်ခရန်စာဒီကတော့လည်းလည်းရောကျော်တော်တော်လုံးလုံးဆောင်တဲ့တန်ရပေါ်စီတော့ဒီကတော့အဖြစ်စိတ်ရောလုံးမရလို့သင်သွားရမှာပေါ့ဗျာပိဋကတာပိဋကတာလုံး900ပါထုတ်လိုက်တဲ့ပိဋကတာဒီတော့တဲ့လုံးချောင်းတော့ပါလေဆက်နေတယ်မင်းနာဘူးရာပိဋကတာတွေထိခိုက်သွားတယ်ဒီတော့ကအင်းကြီးလာရှိချိုးကြဆောရသူ့ကိုမနေသေးတဲ့နေရာမှာတည်းနေတော့ဆောင်ပြေးကြပါလေဆန်ဒီကတန်နေနေကြောက်ကြဆင်းတရားကိုဒီလိုတော့အရင်အခေါက်တုံးကမေတ္တာသခုနဲ့လိုလို့ဗျာအလုံးမဖြစ်ဘူးဗျာဇာတာရှင်မဖြစ်ခဲ့ဘူးဗျာနောက်ဆုံးခဲ့ရတယ်ဗျာမေတ္တာပန်းတဲ့နောက်ဘုရားဇာတာရှင်မဖြစ်တော့နောက်ဆုံးပြန်ပြေးရတယ်ဗျာသခုနဲ့လိုတာပေါ့အလုံးမဖြစ်ပါလားဗျာဒီတကအဲ့ဒီဘိုးတဲ့သခုတဲ့ကိုဆက်ဆက်နေနေဆွေးဆွေးနေနေလေလေနဲ့သူတို့ပြန်ကြည့်စပါလို့ပါ။ဘောင်ရဘောတော့ကြာတာပေါ့ဗျာ။ကောင်းချင်ပြန်ကောင်းမယ်ဗျာ။ဒီဒီကတော့မေတ္တာပြုလို့မလွန်နိုင်တော့ဘူးဗျာ။အရင်ဟုတ်ပါဘူးဒီကူတဲ့လူတို့ဖြတ်ပြေးရတာဗျာ။ဆောက်လာတာခံရတယ်ဗျာ။ဆိုတော့မေတ္တာကိုဆက်တယ်နဲ့ပို့လို့ကြပါလေလား။ဒါတော့လုံးဝချောင်းနေတဲ့ကြပို့ကြပါလေ။မေတ္တာပို့တယ်များတော့မတ္တေတမမေတ္တာရှင်ပြမှုရများလာတယ်ဗျာ။ဘာချင်းကြီးလဲလို့ဒီနေ့ဒီလဲမတ္တေကျောအောင်မတ္တေတည်းဒီခေကြီးဤဒီစီမံတောဝအနေသောသောဒီကောင်ချင်းကဒီလိုကောင်းနေစရာအထုံးချင်မဆောင်ဘူးမဝင်ရဆိုပြီးတော့ဆိုတော့အင်းမတ်တဲ့နဲ့ဒီကိုကျန်းဆောင်ဆောင်ကြရတယ်နော်မိတ္တာဒီအကြီးမားဆုံးတော်ဆရာရာပေါင်းဆောင်ပေါင်းများကြောင့်တစ်စုတစ်စီးတဲ့ဖြစ်အောင်ဆွဲဆောင်နိုင်ရတာသောတာဒီအကြီးမားဆုံးတော်ဆရာမြောက်ထက်တောင်မှသင်တော်မြောက်ခွင့်ပြုကြရရမိတ္တာဒီတော်အကြီးမားဆုံးတော်ဆရာရာဘုံချောင်းပေါင်းများစွာစိတ်ကူးတည်တဲ့ဖြစ်အောင်ပြောပြရစီအောင်ဆက်ဆောင်ပေးနိုင်ရတယ်။အဲတော့လက်တရားမေတ္တာတုံ့ပြန်မှုများလာတော့ဆရာတွေလည်းကုသမေတ္တာတုံ့ပြန်လေးမေတ္တာလေးပို့ဖို့လေမေတ္တာလေးပို့ပွားလေဥပဒနာတရားတွေပွားများအားထုတ်ဥပဒနာရှိရာမေတ္တာလေးများများပို့ပေးတာပို့ပေးတယ်ဥပဒနာတွေအားထုတ်တရားမျိုးပါတာပါရကမီသမတိတမီနမီနဲ့ကုတောင်းလို့ရပါစေပါရကမီပြရာရင်ဆိုသတ္တဝါရိမေတ္တာပို့ဒီလိုနေရောမေတ္တာပို့
မှန်တရားအမေတ္တာပို့သမာဓိရလာတော့စိတ်ဆုစိတ်ရတာခံရတာဘုရားစိတ်ဆုစိတ်ရတာဘုရားစိတ်ဉာဏ်လာတော့အပြင်းနဲ့ပေါ်ရပေါ်ရဖို့ဖို့ဉာဏ်နဲ့ရှိတယ်အဲ့ဒါပါရဂမီနဲ့စိတ်ကြောင့်ခေခံပြီးပါမှာပေါ်ရပေါ်ရရောနာလို့ဖြစ်ဖြစ်ရှိတယ်နိသမတိတန်ကြီးဆိုတာမေတ္တာပို့လိုက်အဲ့ဒီမေတ္တာစိတ်ကိုပဲတတိနေဆံဖို့ဖြစ်ပြီးလိုက်မေတ္တာပြန်ပို့လိုက်မေတ္တာတည်းပြန်ပေးလိုက်အဲ့ဒီမေတ္တာစိတ်ကိုပဲတတိနေဆံဖို့စိတ်ဖြည်းဖြည်းနောက်စိတ်တည်တဲ့အပုစင်အာယုနေဖြည်းဖြည်းတန်းစီတည်တဲ့အပုစင်ကိုမှဖြည်းဖြည်းဖြည်းတန်းစီတည်တဲ့အပုစင်ဆိုတော့တတိပဒံပုံစံတန်းစိတ်ဖြစ်ဖြစ်နောက်စိတ်ဖြစ်စိတ်ရအဖို့တင်ဆိုရဲစိတ်ဆံနေရှိရမယ့်တိုင်ကလေးကိုစိတ်တလေးပေါ်လာလိုက်မိသားစုကလေးကိုတည်နေတွန်းခေါ်လိုက်ဉာဏ်ခေါ်တဲ့ဥပဒနာပြန်လာရဖြစ်ပြကလေးရှိလာရသာတမ်းတိကျနေပါအဲ့လိုနဲ့ပေါ်နေပါလို့ရအဲ့လိုနည်းရဟန်းကြီးပေါ်လိုက်တာအလုံးလုံးတိတ်ကောင်းဘူးရရတိုင်းရှင်းပြရရစတိမေတ္တာလုံးမှာစိုင်သာယာရီအာရာရာရာတဲ့ဒီပုံရည်ရာဒီမှာဒီမှာရာဖြစ်တာမပေါင်းပြရာဖြစ်တာမဟုတ်ပါဘူးစကလုံးချင်းဖြစ်တာပါလုံငန်းရာတဲ့ဖြစ်ကြတာပါဆရာအဲ့ဒါပြန်ပြမှုရအကောင်းတော့ကျန်တယ်လေဒီအထောက်အလာအင်းပြေပေါ်နေသခင်ပေါင်းငါးရာတော့ရဟန္တာဖြစ်ကုန်ရာဓာကျဖြစ်သွားတယ်ကြာမေတ္တာကိုယ်တိုင်ပမာရာဓာကျဖြစ်သွားတာကိုယ်ရင်ကျမှာပေါ့ဗျာတိုင်ဝဲရှင်ကြီးဖြစ်ကြတာကြာလာပါဘူးဗျာတိုင်ဝဲရှင်ကြီးတတိယနေ့ပေါ်လို့ရတယ်ကြာတတိယနေ့ဝင်လာရင်တိုင်ဝဲကြီးကိုကျင်းသွားအောင်လုပ်နေတယ်ရာဓာကျဖြစ်ပြီလားဗျာအဲ့ဒီတတိယနေ့အရင်ကနေကိုပို့တော့အာယုံကိုမေတ္တာပို့တော့ဒီအတူနေပုဂ္ဂိုလ်ရင်းနေရင်မေတ္တာပို့နေအတူနေနဲ့တည်းနေခြင်းမေတ္တာပို့ခုနအတူနေနဲ့တည်းမေတ္တာမပို့မီတော့ဒုက္ခရောက်ပုံရတာလေသုံးဥပ္ပယေသာဝံတူတည်းနေခြင်းမေတ္တာပို့လေးတလန်းတဲ့ဆရာဖွဲ့ဆဝန်းကျင်မှာတူနေတဲ့လူတွေကိုမေတ္တာပို့ဟာတတဝအားလုံးဆွမ်းချောင်းပြီးမေတ္တာပို့အားလုံးပါအဲ့ဒါအကျိုးဆက်ညို့တော့ပြိမာမလာတဲ့မကြာကျော်တော်မျိုးတောင်းနေလမ်းလို့ရသူကပြိမာရသူကပြိဖို့တောင်းနေပါရဲ့အဲ့ဒါအကျိုးရမှာဒီလက်နဲ့မကြည့်ဘူးဒီအကူကတော့ခေတ္တလက်နဲ့ကိုတောင်းနေတဲ့ခေတ္တမီးမလောင်ဘူးဒီလိုတော်တဲ့ခေတ္တအသိမကြည့်ဘူးအသိပေါ်တဲ့ခေတ္တကဘာကြီးမှာသမတိရလေပေါ်တယ်ရပြောတော့ပြင်နေတတ်တယ်ပြောလို့သူပြင်နာကုတောအကုတောလည်းမလုပ်တဲ့ပြင်နာဖြစ်နေတော့ကဘာကြီးတောင်ပုံပြီးဆိုရောမိနဲ့ထားဆိုတော့မအောင်မရဘူးကဘာကြီးပြည့်စုံတော့မရတယ်ဘာဖြစ်ဖြစ်အဲဆက်ကြတာနာပူအစိမ့်မကြည့်ပါဘူးလက်နဲ့မကြည့်ပါဘူးပြင်းလည်းမလောက်ပါဘူးသူကိုယ်ပဲသူကအဲ့ဒီကောင်ကဘာလို့ဒီလိုပြင်လာရလဲ။အဲ့တော့ညာအပန်း900လောက်ရဟန္တာဖြစ်သွားတော့ပကင်းကုန်သွားရပြီပေါ့ဗျာ။ဒီတက်နေလေသူတို့အိမ်ထဲမှာရာထားရှိနေတော့သပ္ပမီးလေးခြေရင်မေတ္တာလေးထည့်ခြင်းနဲ့ဆံရောကြံလေးမင်္ဂလာပေးဖို့ကွာ။တတိလေးကိုင်းလေးပေါ့ရပါလေကွာ။အတိယအစီမစီးပါလေကွာ။ဆံရောကြံကြည့်တော့မင်းပါလေကွာ။ကိုကဘုရားကိုတောင်းနေပြန်မှာဒီနေ့ဒီလေဖြစ်မှာပေါ့အခုတည်းကလည်းသိကြံပြနေမှာပေါ့သူရှိနေကိုလုံးတာကုတ္တဝါပေါင်းဝင်တော့ဘူးလေသိက္ခာသမားတမန်ကြီးပါတယ်ဗျာပါဠိပါမှာသိက္ခာသမားပေါင်းဝင်တယ်ဒီမှာကုတ္တဝါလည်းသာအတိရမှာပေါ့ဗျာသာရမြတ်ရမှာအဲတော့တန်ခါချက်ကြီးသွားပြီလေဗျာအိမ်တော့ပါတယ်နေနေရတဲ့ကြည့်ပြောင်းလုံးချာမယ်ဗျာအခုလည်းဥပဒနာမဟာကန္တာယုံဆောင်တဲ့ဥပဒနာမဟာကန္တာယုံဆောင်
ဆရာကြီးပြောတာကအင်းနာတော်မှာခင်ဗျာကြီးကစတင်ပြီးထောင်ပြီးတော့လက်တွေအလုံးလုံးသွားလိုက်ကြတယ်ဆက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 ်ပေါ်ရဒုက္ခနဲ့ကိလေသာကိုတိုက်ပွဲဆင်းပြီးတော့မှဘုရားအထုတ်ခဲ့ကြတာအမတ်တရားတရားပြည့်ခြင်းမှကြောင်းပြုဆိုရာကြီးအလုံးစုံဆရာတိုင်းဖြစ်ပြီးတဲ့အလုံးစုံကျေးဇူးရင်းနဲ့ပူဇော်နေကြပါရဲ့ဗျာကုနာလေးလည်းဆိုရမယ်တတိရှိသူပေးရဟုတာပုကင်းလောပေးတတိပေးရသောပြောင်းရန်ဒီကံမေတ္တာပွားရသည်တတိမြေသွားပူဇော်ပါလေမေတ္တာဆောင်ရင်အပွားရင်သံချင်းဆောင်ဖြစ်ကြချင်ဆံချင်းဆောင်ဖြစ်ကြချင်ဓမ္မအတွက်တရားချင်းမတတ်နိုင်ဆုံးလုပ်ချင်တတိအတွင်းတတိအတွင်းမေတ္တာတွင်းတလင်းမဟာသီဝရေတတိယအတွင်းမေတ္တာတွင်းတလင်းမင်းအင်းရဲ့ချမ်းသာတွေသမာဓိတရားရတဲ့သူတဲ့အောင်မြင်ပြီးတော့ပဲတတိရှိသူပေးရဖို့အပုကင်းလို့ပေးရတဲ့ချီပေးရဖတ်ကြောက်ရစေတံမိတ္တပွားရရေတတိမြေသွားကျေးဇူးပါလေမေတ္တာစွမ်းအင်းမပွားခြင်းသံတင်လုံးစိတ်တကြချေသမ္မာတ္တရာဇတ်တစ္စံအရသောယုတ်ချေသတိအတွင်းမေတ္တာတွင်းလက်မင်းအညာချမ်းသာပေသမ္မာတ္တရာဇတ်တစ္စံသောတေအောင်မြင်ကြည့်တော်မူ။ဈာမယသတ္တိပါသိတ္တဝါသင်္ချာတိ။ဆရာမဘုရားမြတ်တော်အောင်ဆိုလာမြင်တဲ့နေနဲ့ရပါကြပြီ။သတိဝရမြင်မှုကိုသိရှိစားတဲ့ရောက်တော်မူတယ်လို့လည်းချုံးပြီးတော့ဒီကံတို့ပါအောင်ဆိုတာဆံလေးချရတယ်။တဘွားတို့တရားဆောင်အပြင်ဒီနေ့ရင်ဖြစ်အရင်သာမင်းမင်းကြပြီ။ဒီရက်ကတည်းကဘုရားတင်းတော်နဲ့လား။မိပန်ဆန်းတာတရားတော်များကိုစင်ကိုလေးမာလာတို့တို့ကပါကျော်ရှိကုန်တို့မှလူကျန်ဒီရန်လူရင်းကြီးကိုတောင်းပါအောင်သင်ဆောင်သွားနိုင်တဲ့မိပန်တရား။ပတ္တသံတို့ဘာဇုမာရှိကိုတောင်းပါအောင်တဲ့ဆောင်သွားနိုင်တဲ့နိဗ္ဗာန်တရားကိုရေကုသောအကျင့်၊ဉာဏ်တော်အပြည့်ဉာဏ်ဖြင့်အရဟတဖို့သောမြမောက်ပြည့်စုံရလေနိုင်ကြပါစေကုန်သတည်း